ပြင်သစ်ဂျာမနီနဲ့ဗြိတိန်တို့ကအီရန်ရဲ့အစင်ကျဲမဲ့တုံ့ပြန်တိုက်ခိုက်မှုများဟုလိုအပ်ပါကခုခံတုံ့ပြန်သွားမည်ဟုပူးတွဲကြေညာလိုက်ပါတယ်။အီရန်၏ဒုံးကျည်ညင်ဒရုန်းပစ်ခတ်နိုင်စွမ်းများကိုအရင်အမြင့်မှတဆင့်ချေမှုန်းနိုင်ရန်ခုခံကာကွယ်ဆောင်ရွက်မှုများပြုလုပ်သွားမည်ဟုခေါင်းဆောင်များကပြောကြားခဲ့ပါတယ်။အီရန်သည်စစ်စင်ရေးများတွင်မပါဝင်သည့်နိုင်ငံများကိုပါဒုံးကျည်များဖြင့်တိုက်ခိုက်နေသည်ဟုစိုးရိမ်ကြောင်းလည်းထုတ်ပြန်ခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုများသည်မဟာမိတ်နိုင်ငံများကိုပြစ်မှတ်ထားနေပြီးစစ်မှုထမ်းများနှင့်အယက်သားများ၏လုံခြုံရေးကိုချိန်ချောက်နေသည်ဟုဆိုပါတယ်။ထို့ကြောင့်မဟာမိတ်နိုင်ငံများ၏အကျိုးစီးပွားကိုကာကွယ်ရန်လိုအပ်သည့်အရေးယူမှုများကိုဆက်လက်လှုပ်ဆောင်သွားမည်ဖြစ်ပါတယ်။အီရန်ကအမေရိကန်စစ်ခန်းများကိုပြစ်မှတ်ထားပြီးဒုံးကျည်များနှင့်ဒရုန်းများဖြင့်တိုက်ခိုက်ခဲ့သည်ဟုသိရပါတယ်။တိုက်ခိုက်မှုများကြောင့်အချို့နေရာများတွင်ပေါက်ကွဲသံများကြားရတော့လဲထိခိုက်သေဆုံးမှုမရှိကြောင်းတပ်ဖွဲ့များကအတည်ပြုထားပါတယ်။နောက်ထပ်သတင်းများကိုအချိန်နဲ့တပြေးညီသိရှိနိုင်ဖို့ T-Shop News YouTube Channel ကို Subscribe လုပ်ထားဖို့မြင်မိပါနဲ့ခင်ဗျာ။